ဖုံးစုံသို့မဟုတ်စောစီးစွာကျွေးလင့်သွားသောမျက်စိမှကျေပွင့်2013ခုမတ်လ9ရက်နေ့နနက်9နာရီမှာတယ်လီဖုန်းတစ်ခုဝင်လာပါတယ်တယ်လီဖုန်းထဲကကြားလိုက်ရတာကတော့ဖုံးစုံဆုံးပြီဆိုတဲ့စကားပါပဲဒီစကားဆုံးဆုံးချင်းကျွန်တော်ကြောက်ရွံ့တစ်ခုလိုငြိမ်သက်သွားပါတယ်ကျွန်တော်ရင်ထဲမှာတော့ဖုံးစုံနောက်ဆုံးပြောသွားတဲ့စကားတွေကိုကြားရောက်ရင်ရင်ထဲမှာပြင်းပြင်းထန်ထန်နာကျင်လာပါတယ်ဖုံးစုံဆိုတာကျွန်တော်နဲ့တငယ်ရင်းចောင်းသားဘဝတွေကတက္ကသိုလ်နောက်ဆုံးနှစ်ထိတငယ်ချင်းဖြစ်တယ်လို့နိုင်ငံရေးမှာလည်းလှုပ်ဖို့ကိုင်းပဲရဲဘော်ရဲဘက်တွေလည်းဖြစ်ပါတယ်သူနဲ့ကျွန်တော်ဟာဓာတ်ရုပ်ဖေးကနောက်ဆုံးနှစ်ကိုအတူတက်ရင်1988ဒီမိုကရေစီအရေးခင်းကိုရင်ဆိုင်ကြုံတွေ့ခဲ့ရတာဖြစ်ပါတယ်ကျွန်တော်တို့ဟာအတူတကွမြေလက်ကျောင်းသားများညီညွတ်ရေးတပ်ပေါင်းစုကိုထူထောင်ရင်းဘာကတာနဲ့လဲတွဲဖက်လှုပ်ရှားခဲ့ပါတယ်။စစ်အာဏာသိမ်းပြီးနောက်မြေပေါ်နိုင်ငံရေးကိုပေါ်ပေါ်ထင်ထင်လှုပ်ခွင့်မရလို့လူပေါင်းတဲ့ဒီမိုကရက်တစ်ပါတီတွေကိုဝင်ရောက်ရန်ဆုံးဖြတ်ပြီးမြေလက်နိုင်ငံရေးလှုပ်ရှားမှုကိုအရှိန်တိုးမြင့်ခဲ့ပါတယ်။ရွေးကောက်ပွဲပြီးကျွန်တော်ထောင်ချသွားတဲ့အခါဖုံးစော်လေးရက်တီလိုမရတဲ့အတွက်နေမျိုးတစ်မျိုးကိုသွားပြီးကျူရှင်စရာဘွားနဲ့အသွင်ပြောင်းရက်တည်ခဲ့ရပါတယ်ကျွန်တော်ထောင်ထဲကိုဝင်လိုက်ထွက်လိုက်ဖြစ်နေတဲ့အချိန်မှာဖုံးစော်ကတော့လူမျိုးကြီးဘွားနဲ့ကျူရှင်စရာဖြစ်ပျော်ပိုက်နေတော့ပါပဲသူနဲ့စုံတိုင်းအချိန်နေပြီးရင်နိုင်ငံကြီးပြန်လုံးမယ်လို့သူကပြောလေးရှိပါတယ်အသက်30ကျော်40အရွယ်တွေရောက်လာတဲ့အခါဖုံးစော်ကသူ့ဘဝရဲ့ပုံစံကိုလုံးဝပြောင်းလဲလိုက်ပါတယ်ကျောင်းသားဘွားတွေကတောက်ခဲတဲ့အရက်နဲ့စစ်လိတ်ကိုတိခနဲ့ဖြတ်ပစ်လိုက်ပြီးကျူရှင်စရာဘွားကိုလည်းဆွန့်လွတ်ခဲ့ပါတယ်။ပြီးတော့ဝန်ထမ်းဘွားကလည်းပင်စင်ယူသွားတဲ့အဖေနဲ့အမေနားမှာနီးနီးကက်ကက်နေခြင်းပုံပေါ်ပါတယ်။ဒါကြောင့်ဇာတိမျိုးဖြစ်တဲ့မင်းမှုကိုပြန်ပြောင်းလာပြီးမြမဖြစ်သူရောင်းတဲ့စိုက်ပျိုးရေးဆေးဆိုင်မှာဝင်ရောက်ကြီးကျက်လုပ်ကင်ခဲ့ပါတယ်။ကျွန်တော်မျိုးကိုပြန်ရောက်တိုင်းလူမျိုးကြီးဘွားနဲ့စိုက်ပျိုးရေးဆေးဆိုင်မှာပြောနေတဲ့ဖုံးစော်ကိုတွေ့ရပါတယ်။အိမ်အောင်ပြုတ်ဖို့ပြောတိုင်းယူမပေါ်လို့နောက်ပြောင်ပြီးပြန်ပြေးလေးရှိပါလေ။ဒါပေမဲ့သူကသူ့ညီကိုမောင်နှမတွေရောသူ့တူတွေတူမတွေရောတန်ရုံးစင်တိတ်ကြီးပါလေ။ဒါကြောင့်သူဘလို့ပြောပြောအိမ်အောင်မပြုတ်တော့ဘူးဆိုတာကျွန်တော်အလိုလိုနားလည်နေပါလေ။နောက်ဆုံးတစ်ခါကျွန်တော်ထောင်ဝထွက်လာတော့သူ့ဘဝကအပူမင်ကင်းကင်းနဲ့ငြင်းကျဲနေပါပြီ။ညီကိုမောင်နှမတွေအားလုံးကလည်းအလောက်ကန်ချီတကြနဲ့သူ့ရဲ့စိုက်ပျိုးရေးဆေးဆိုင်ကလည်းမင်းမှုဆေးထဲမှာအယောင်ရဆုံးစိုက်တစ်ဆိုင်ဖြစ်နေပါတယ်။အလုပ်သမားတွေကလည်း၄၅၆ယောက်ရှိပါတယ်။ဖုံးစော်ကတော့မနက်ပိုင်းစိုက်မှခဏဝင်ရောက်ညွှန်ကြားပြီးလက်ဖက်ရည်ဆိုင်မှာမိတ်ဆွေပေါင်းသင်းတွေနဲ့လေပြည့်လေးရှိပါတယ်။အကြောင်းအရာကတော့စီးပွားရေးလူမှုရေးနိုင်ငံရေးအစုံပါပဲ။ဖုံးစော်က88ဒီမိုကရေစီလှုပ်ရှားရုန်းကန်မှုတိုက်ပွဲမှာကိုယ်တိုင်ပါဝင်ခဲ့တယ်လို့စာလဲအရန်ဖတ်တဲ့သူတယောက်ဖြစ်လို့လက်ရှိနိုင်ငံရေးအခင်းကျင်းကိုပိုင်ပိုင်နိုင်နိုင်သုံးသပ်ပြနိုင်တဲ့သူတယောက်ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့တွေခဏခဏထောင်ချနေတာကိုကြည့်ပြီးနိုင်ငံရေးကိုစိတ်ပြက်နေသူလည်းဖြစ်ပါတယ်။နိုင်ငံရေးလုပ်ဖို့ကျွန်တော်စီးရုံးတဲ့ခါတိုင်းစိတ်ပြက်လက်ပြက်ခေါင်းခါလေးရှိပါတယ်။ဒါပေမဲ့နေမျိုးတွေမှာသူ့လိုလူမျိုးတွေနိုင်ငံရေးနယ်ပယ်ထဲရှိဖို့လိုအပ်ပါတယ်။နောက်ဆုံးသူ့ကိုနိုင်ငံရေးနဲ့စီးယုံလို့မရတဲ့အခါလူမှုရေးနဲ့စီးယုံရပါတယ်။သူရဲ့ကျွန်တော်ရဲ့ရှေ့နေကိုမောင်မောင်အေးရဲ့ဆရာတော်ဦးဝက်ခရဲ့မောင်နီဦးရဲ့အောင်ကောင်းမြင့်ရဲ့မောင်လွှမ်းနေရဲ့ကညို့ရဲ့ပရဟိတအလုပ်တွေကိုတက်တက်ကြွကြွလုပ်ခဲ့တဲ့သမိုင်းစဉ်လာရှိပါတယ်။ဒါကြောင့်သူပြန်စိတ်ပါလာပြီးလုပ်မယ်လို့ကတိပေးပါတယ်။ဒီလိုနဲ့မင်းမှုမှာလူတယောက်တလတထောင်ကောက်ပြီးလိုအပ်တဲ့နေရာတွေကိုသွားရောက်လှူတဲ့နဲ့မျက်စိမှလွင်မြင်ပရဟိတအဖွဲဆိုတာပေါ်ပေါက်လာရပါတယ်။ဒီအဖွဲကိုဖုံးစော်နဲ့ရှေ့နေဦးမောင်မောင်အေးကဦးဆောင်ပြီးကြိုးပမ်းခဲ့ကြတာဖြစ်ပါတယ်။မြို့ကပရဟိတစိတ်ရှိတဲ့လူတွေကလည်းလှူရန်ကြပါတယ်။ဒါကြောင့်တလကို5သိန်းကနေ9သိန်းကျားစုမိကြပါတယ်။ဒီငွေတွေကိုကျေးရွာတွေကအိမ်သာမရှိတဲ့စာတင်ကျောင်းတွေမှာအိမ်သာဆောက်ဖို့လှူတန်းပါတယ်။တချို့စာသင်ဆောင်တွေမရှိတဲ့နေရာမှာလည်းစာသင်ဆောင်တွေဆောက်ပါတယ်။ဘုံကြီးကျောင်းတွေမေသီလရှင်ကျောင်းတွေကိုလည်းလှူတန်းပါတယ်။ဒီလိုနဲ့မျိုးစီမလွင်မြင်ဟာအတော်အတန်ရှိန်ရခဲ့ပါတယ်။တိတ်မကြခင်မှာလည်းမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကယခုနှစ်ဘောလုံးရာသီဖွံ့ဖွဲကရတဲ့ငွေကြေးတွေရယ်၊ကလပ်အသင်းအသီးသီးကလှူတန်းတဲ့ငွေကြေးတွေရယ်၊
ERI Foundation ကလူရဲနဲ့ငွေကြေးတွေရဲ့စုပေါင်းပြီးမိဘမဲ့ကြောင့်နဲ့ပရာဟိတအဖွဲ့တွေကိုတက်ဆင့်ပြန်လဲလှူဒါန်းခဲ့ပါတယ်။လှူဒါန်းတဲ့အဖွဲ့တွေထဲမှာမျက်စိမှလွင်မြင်လဲပါဝင်ခဲ့ပါတယ်။ဒီခေတ်နောက်ကိုမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကကျင်းပတဲ့အခါမျက်စိမှလွင်မြင်ကိုစားဖုံးစော်ကိုယ်တိုင်လာရောက်လက်ခံရယူခဲ့ပါတယ်။ဒါပေမဲ့သူ့ကိုကျွန်တော်တွေ့တဲ့အခါအံ့ဩတုန်လှု
န်တို့ပြီးမောနေလို့စစ်ကြည့်တဲ့အခါကြောက်ကြမှာပြဿနာရှိနေတယ်လို့ဆိုပါတယ်။ဒါပေမဲ့စားစင်းနဲ့တမားတော်ကကုပေးနေပြီးစီးတဲ့ကြောင့်အစာတောက်ပြက်နေတယ်လို့သူကပြောပါတယ်။စားစင်းတွေတောက်ပြီးရင်သူ့ရောဂါပြောင်းမယ်လို့ဖုံးစော်ကယုံကြည်နေပုံပါပဲ။ဒီလိုနဲ့သူဟာမျက်စိမလွင်မြင်တဲ့လူတန်းငွေ30ကိုပိုက်ပြီးမင်းမှုကိုပျော်ရွှင်စွာပြန်သွားခဲ့ပါတယ်။ကျွန်တော်စုံစမ်းကြည့်တဲ့အခါမြို့ကစိုက်ပျိုးရေးစည်းဆိုင်ရောင်းတဲ့သူအားလုံးလိုကြောက်ကဲ့ယောဂရကြပါတယ်။ဖုံးစော်ရဲ့ရောက်ဖကလည်းကြောက်ကဲ့ပြက်သွားလို့အိန္ဒိယသွားပြီးအစားထိုးလဲလဲနိုင်ခဲ့လို့အသက်ရှင်တာဖြစ်ပါတယ်။တခြားဆိုင်ကပိုင်ရှင်ဟာလည်းအသက်ငယ်ပေမဲ့ကြောက်ကဲ့ယောဂနဲ့ကွယ်လွန်သွားခဲ့ပါတယ်။တကယ်တော့စိုက်ပျိုးရေးသုံးပိုးသက်စေအော်ဂန်နိုဖော့စဖိတ်တွေဟာအချိန်ကြာမြင့်စွာထိတွေ့မယ်ဆိုရင်ကြောက်ကဲ့ကိုစွန်းဝါစွာပျက်စီးစေတယ်လို့ကျွမ်းကျင်သူတွေကသတိပေးထားပါတယ်။မျက်နှာကိုမတ်မတ်တက်ဖဲပိုးသက်ဆေးရည်တွေရောနှော့တာလေးလေတာတွေကိုလုပ်ရင်လေရှူရှိုက်သမျှပိုးသက်ဆေးတွေကိုကြောက်ကက်ကပြန်လည်စွန့်ထုတ်ရတဲ့အတွက်ပျက်စီးကြတာဖြစ်ပါတယ်။နောက်ဆုံးခေါက်ဖုံးစော်ရန်ကုန်ကိုဆေးကန်းလာပြတော့အခြေအနေကစိုးဝါးနေပါပြီ။တမားတော်ကြီးကခမားကြောက်ကက်ပျက်စီးသွားပြီလို့ပြောတယ်တဲ့။သူ့ကိုကျွန်တော်သွားတွေ့တော့အယုတ်ကျိုးပြက်ဖြစ်နေပါပြီ။သူ့ကိုအားတက်ဖို့ကျွန်တော်မျိုးမျိုးပြောပြပါတယ်။သူ့မွေးချင်းတွေကကြောက်ကက်တစ်ဖက်ကိုထုံယူပြီးအိန္ဒိယမှာကြောက်ကက်လဲဖို့လဲတိုက်တွန်းနေ။ဒါပေမဲ့သူကမျက်ရည်တွေကျရင်ခေါင်းခါပြပါတယ်။ဘသူ့မှာဒုက္ခမပေးချင်တော့ဘူးလို့ပြောပါတယ်။ပြီးတော့သူကတကူရီသမားမို့တည်သွားလဲဝမ်းနည်းစရာမရှိဘူးလို့ပြောပြန်တယ်။သူတနာနာကသူ့အဖြစ်ကိုမကြည့်ရတဲ့သူ့အမေပဲလို့ဆိုပါတယ်။သူစကားတွေကိုဖြေပြောက်ဖို့ကျွန်တော်ပါဆက်ထဲမှာစကလုံးရှာမတွေ့ပါဘူး။ဝမ်းနည်းစွာနဲ့ပဲသူ့မျက်နှာကိုကျွန်တော်ငေးကြည့်နေမိပါတယ်။ငေါထွက်နေတဲ့ပျိုးတွေနဲ့ခြောက်တွေ့အကွဲနေတဲ့သူ့နှခမ်းတွေကိုကျွန်တော်မကြည့်ရလို့မျက်နှာလွှဲလိုက်တယ်။ဒါပေမဲ့သူပြောတဲ့စကားကိုတော့ကျွန်တော်နားနဲ့ဆက်ဆက်ကြားလိုက်ရတယ်။ငါမရှိလဲမျက်စိမှလွင်မြင်ကိုအားကောင်းအောင်ဆက်လုပ်ကြပါတငယ်ချင်း။အိနေရသူနဲ့ကျွန်တော်နောက်ဆုံးတွေ့ချင်ပါပဲဒီဘဝမှာသူနဲ့ကျွန်တော်ဟာ45နှစ်ကျော်ခေတ်ဆိုးစနစ်ဆိုးကိုခါစီရင်ဆိုင်ရင်ကြိုးချင်းကဲရဲဘော်ရဲဘက်တငယ်ချင်းတွေဖြစ်ခဲ့ပါတယ်အခုတော့ပြီးဆုံးသွားပါပြီသူဟာသူ့တမိုင်းမှာနိုင်ငံကိုဒုက္ခမပေးတဲ့လူဖွဲ့စည်းကိုနိုင်တလောက်ပေးဆက်ခဲ့တဲ့မိသားစုပေါ်တည်တတ်တဲ့သူရဲကောင်းတစ်ယောက်အနေနဲ့ကြဆုံးသွားတယ်လို့ကျွန်တော်မြင်ပါတယ်။တငယ်ချင်းဖုံးစောကောင်းရာသူပရိလာပါစေ။